ภาคอะไรบาลัยมาผิดโปฮะอะภาก็เลยเตะจี้บีชวยญุญญาติโซโรเลยอากูหลองเตี่ยวก็มาไม่ရှိဘူးဒီတော့ตมี้ရဲ့ရှင်ရဲ့အတွက်ตมี้เนี่ยအဆင်ပြေမဲ့လူမျိုးရဖို့อะภามาก็เลยกูเตียရှိသေးတယ်မလားခဏလေးစောင့်မောင်းตมี้ရဲ့အင်းอะภาမျက်စီနှလုံးမပိတ်ခင်ตมี้ကလေးကိုလှလှပါပါညင်ညင်နဲ့ကွယ်ဒါကလွဲပါတယ်อะภาရဲ့อะภาမျက်စီနှလုံးမပိတ်ခင်ตมี้ကိုလှလှပါပါညင်ညင်နဲ့ဟုတ်လားเอ๊ะๆๆအင်းဒီလိုဆိုရင်อะภาမအိတ်ခင်ตมี้တနခါလေးပြီလာကြပါလေတဲ့ပေါ့ဆန်Ajinomoto, Babbles near your lojo. Ajinomoto, Babbles near your lojo. Yena leto, Alebo, Digo Goluvio, may my yabo need of the gold. Digo Goluvio, may my yabo need of the gold. Guado me so, Guado me view. Guado me so, Guado me view.มาโลโลเน่ล้างลาไล่จ้าอะวุฒิตองอดอ6นี่บีเอ้เลิกษาย่ารอดีไอ้แม่อําเภอฉางว่ามาแลไซมุตะคูช่วยท่าบาล่ะไก่ตัดตีสามตูเด้อ๋ออุสามตูนี่อิงโหเอ้คุยไก่ตัดตีโลเยท่าดาเวอ๋อปัสสันชื่อเดหลูเมียคุยกะเลตองไหนออกมะไถ่ไหนญาบุเนาะฉานเน่มาแลอโพยี้ตะหยอกเวขอจีอุ้มมาดีแม่อุ้มเมอุ้มเมไก่ตัดบาดล่ะขะเหมียเฮ้บาไก่ตัดแลกว่าငါနာမည်ဦးမင်းမဟုတ်ဘူးစာမတူဟာအော်ချိုချိုရှိပါသလားလို့မင်းကရှိရွယ်ချင်းနှုတ်မပြတ်သေးဘူးလားဒီမှာချိုချိုတော့မရှိဘူးနှုတ်မှောင်ပဲရှိတယ်ဟာအော်ချိုချိုဆိုတာကသတင်းစာမှာပါတဲ့ကြော်ညာရှင်ကိုပြောတာပါခင်ဗျာဟိုငါသမီးလားငါသမီးလားမဟုတ်ဘူးလေချိုချိုပါအဲ့လေငါသမီးနာမည်အချိုပါကွာမင်းကကြော်ညာအတွက်လာလျှောက်တာထင်တယ်ဟုတ်ကဲ့ခင်ဗျာဒါနဲ့စကားမစားမင်းအရက်တို့ပါလို့ကြိုက်လိုက်แหล่ดองบ่จี้เจ๋มมาบ่ครับพี่รู้ร้องกว่าญีนยันตอกมีมาซูโลบาเอ้ยไก่ปี้ดันเนี่ยนำแม่นำแม่โอเคนักงปิดท่าบาเด้มีนำแม่มีดากว่าอ๋อมีนำแม่ก็เปมดาเด้เอ้มีโบอีจนโบอีอ่ะอุบะเลยตอรอจั่นนี่มากูญีนานสีเล่ใส่ไปบาล่ะครับมีอมีนำมามีดาอ๋อจนเอาอมีนำมาล่ะเอ้สกถาเล่เนี่ยပြောมาผิดมาครับเอ๊ะๆสู้ซ้ําบ่าวเปียสะเบยพูษาซียอมมาเด้อืออดิเผ่ก็สะเบยพูษาတော့မငုံล่ะငုံดาป้อซียอมมาจ้ะတော့လည်းမမွေရဘူးล่ะเอ้งုံหวยหวยမှုန့်แน่ล่ะพอดาเด้ก้าวกว่าเอ๊ะฉันเนี่ยมีจ้ามาเยอะก็ไล่ตอกไล่อลิ้นมาพูบาล่ะครับฮะเบรุงห่ารู้ฉิงหวยฉิงนูงห่าบาတော်တော်ထူးကြတယ်တငယ်ပဲဟိ။အိုးစောစောကမင်းလမ်းပေါ်မှာတချင်းဆိုတန်ကြားလိုက်ပါတယ်။အနုပညာဘက်မှာမင်းဝါသနာပါတယ်ချင်းနေ။ဟောကျွန်တော်အနုပညာဘက်မှာအစိုးအမှုတ်အတီးအကလေးမျိုးရပါတယ်ခင်ဗျာ။ကဲကဲပြောသမ်းပါဦးဗျာ။အစိုးမှာဓမ္မစကြာဆိုတတ်တယ်။အမှုတ်မှာမီးပြောင်မှုတ်ရပါတယ်ခင်ဗျာ။ကြိတ်လိုက်ကွာ။အဲအတီးမှာတော့လဲလဲပါပါကြီးစီတီးတတ်တယ်လေ။လဲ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 ။အကမှာတော့လေစပယ်ရှယ်ပဲချင်းမိုင်မိုင်ချိုးချိုးချင်းမိုင်မိုင်ချိုးချိုး။အော်အဲအဲนี่อเยชิ้นนี่တော့อาลุไจ้ตั้วบาบีกว่าเอ้ดิတော့เป็นซ่าတော့มั้ยดาเป็นแม่ง่ะตะมี้เนี่ยတော့ไม่ฟู้ฮะดาเป็นบดุเนี่ยแหละไอ้งานเนี่ยอมเล่เปไล่บาတော့เปียเอาเมดิရှင်สิริด้วยเย่บ่อဆိုราโหลเว้จม่านามแม่ก็တော့เสียซ้านเนี่ยရှင်เอ้ลิยောင်းลูกเมดัสซานเนี่ยရှင်แต่โชว์อะไรแม้นามแจ่าดาเนี่ยจม่าโกจောက်จ่าเด้ရှင်จောက်แม้ဆိုလဲจောက်ထိုက်တယ်ရှင်จม่าကတေးရမ်းနာကိုအင်းကိုလင်ကိုတောင်းမှညားတဲ့နေ့ကစပြီးတပြန်စီရိုက်နေရတာပဲရှင်ညို့တဲ့ကခေါ်ကြတယ်မိမယာကြီးမိမယာကြီးအခုတော့မရမ်းပါဘူးရှင်စိတ်ကိုရှည်ရှည်ထားပါတယ်ရှင်စိတ်ကိုရှည်ကြည့်မှသာရမ်းနေတကောตมี้ไส้ตมี้ไส้ရှင်ตมี้เล่เตี่ยวยะโลตลอดตมี้ขอซ้ายอ่ะอ๋อตมี้เยตมี้เยရှင်อเมฮะบ่าลุ่นนี่โธอเมตมี้พยาบัวมโลเจ้ากูปยုတ်ปีตนคาเล่นนี่เด้อเมเดไม้ตากูกุตุตะเวงเยตะเบิดตาซูดโลเว
พยาจาတော့ဖတ်ရအောင်ချစ်တော်မယ်ဆိုတဲ့ဝတ္ထုလေးပါယူခဲ့အေးငါတော့ပါတာပေါ့လက်ကားယူမရဲ့အဲ့ဒါညီမေးစရာရှိလို့ဘာမေးမလို့တော့မရဲ့ဟာမနေ့ကတယောကြီးတကီကြီးနဲ့လာတာဘယ်ကအကောင်တော့အမေသမီးဘယ်သိမတော့မရဲ့ညီကြီးသားမဟုတ်ဘူးလားကြီးသားမထားပါဘူးမေအေးကြီးသားမထားဘူးနဲ့တနေ့ကျညီဟာပေါ်လာရင်တော့ငါလုံမတော့ရိုက်မတော့ပြောပါမေအေးရိုက်မညီအခန်းထဲဝင်ဟုတ်တယ်မေဟိုကောင်လာရင်ငါနဲ့တိတ်မေတွေ့မယ်ပြောပါမေအိတ်မယ်မေအိတ်အိတ်အိတ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ကတော့ကျွန်တော်ကိုခင်ဗျကျွန်တော်တို့အမေကတော့အောက်ကရန်ကုန်သူကိုခင်ဗျအဖေကတော့အထက်ကမန္တလေးသားတို့ချင်းအကြောင်းပါတော့လင်မယားဖြစ်ပါရောခင်ဗျလင်မယားဖြစ်တော့ဘာလို့တုံးလို့ဆိုတော့ပြီးတဲ့အတိုင်းပေါ့လေခင်ဗျကုံတယ်ကုံတယ်ကုံတယ်ဘာကုံလဲဆိုတော့တနတ်ဖက်အဲ့ဒီဖဲ့အလုပ်လုပ်လိုက်တာများမကြမီကျွန်တော်မွေးတာပဲကျွန်တော်မွေးတော့သားလေးတယောက်ဆိုတော့တဲချစ်တာကိုတပူတစ်ချောင်းပြုတ်အောင်မရိုက်ဘူးမိဘကဒီလောက်ချစ်တော့သားလုပ်တဲ့သူကအလိုက်ပြရတယ်နေဝင်တယ်ဆိုရင်သောကြီးအိတ်တာပဲတခါတလေမြားနိုးရဲ့သားနဲ့ပေပြီးတော့အိတ်နေသေးဒီလိုအလိုက်ကြည့်တဲ့သားဆိုတော့မိဘကသားချစ်တာပေါ့ငါသားမင်းကြီးလာပြီကိုဟာကိုကြီးအောင်နဲ့ပြီးတော့ကျွန်တော်ကကျွန်တော်အောက်ငုံကြီးလိုက်တော့ကိုကြီးမှန်းပြရတာကိုအောက်ကငဲတဲ့ကလေးတွေစီတော့ကိုကြီးမှန်းပြရတာပေါ့ဒါနဲ့ဖေဖေကျွန်တော်ကြောက်နေမယ်အိမ်ကနွားတွေလည်းပိန်လာပြီဟဲ့ကောင်လေးစားတအောင်ကြောက်နေမယ်လို့ပြောရတယ်ဒါနဲ့ကျွန်တော်ဖုန်ကြီးကြောက်နေလိုက်တယ်ဖုန်ကြီးကြောက်နေလိုက်တာ3လလောက်ရှိတော့ကိုကျွန်တော်သမုန်ကြီးကုန်တာပဲသမုန်ကြီးကုန်တော့နောက်ကြောက်သမုန်နဲ့ချထဝယ်ရသေးတယ်အတွေ့အချက်တွေ့ဖို့ကိုခင်ဗျာအတွက်ချက်တော့နားလဲပါတယ်ပဲ106ချက်တမမတ်တရားကြသိလူတရားမူးတရားတယ်လေဟုတ်ပါဦးမူးတရားငွေအဝက်အတွက်ချက်နားလဲတော့နှစ်နှစ်လောက်ကြာတော့သာသင်းဒါသရာပေါက်တာပဲသရာပေါက်တော့ချိုးရိုးတွေကပြဲကုန်ရောသင်္ကန်းကျုပ်လည်းသင်ရသေးတာကိုဗျသုံးနှစ်လောက်ကြာတော့ဘုန်းကြီးမိဘုရားရောက်တယ်တယ်လေသင်းကျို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 ရောက်တော့နောက်ဗမာသားတော်တော်တက်တော့အင်္ဂလိပ်ကြောင်ပြောင်းနေတယ်အင်္ဂလိပ်ကြောင်ရောက်တော့ဝင်ဝင်လေးတန်းရောက်တာပဲလေးတန်းကြတော့နောက်မုတ်ဆိုးကမလိုက်ခဲနဲ့အမေမုတ်ဆိုးနဲ့မုတ်ဆိုးမရမထိုင်နိုင်ဘူးခင်ဗျာဘောက်လို့တော့ဆိုတော့မုတ်ကဆိုးနေတာကိုအောက်မေသေးခင်ဗျာအငိမ့်နှမစိန်ညွန့်ခင်မင်းနဲ့ကျွန်တော်နဲ့ချစ်ခင်စုံမဲ့လို့ဒီကနေ့ချိန်ထားတာမိုးများရွာမလားမပြောတာဘူးအိမ်ကဖားသားကြီးကလည်းမိလိုက်တာအုံးအင်းအုံးအင်းဒီကနေ့တော့တနိုင်ဘူးသွားမှာပဲသူ့အတွက်ကြောင်းစားလို့လည်းမဝင်ဘူးခင်ဟင်းကလည်းမကောင်းလို့အဲ့လိုဆိုမပြောပါဘူးညာဂျိုးကိုက်လိုက်တာမပြောနဲ့တော့ဒီနေ့တော့ဘာဖြစ်နေဖြစ်နေသွားမှာနေရာကြတော့မှာပဲအလိုလာခဲ့တာရှေ့ကအပြင်တိန်ညွန့်ခင်မေတို့အမေအိမ်မဲလှမ်းခေါ်ပြီးတော့ဒီကအတန်ပေးလိုက်အောင်မယ်အလိုအပြင်မက်ကလူတန်ကြတယ်ခင်မောင်စီမြရောက်နေပြီထင်တယ်ဟုတ်ကဲ့ဟုတ်ကဲ့ခင်မောင်စီညာအမလေးရှင်ရှင်းနေနေတိုင်းဒါအမရဲ့တော့တခါမှမလာဘူးမအားလို့ဗျာမအားလို့မရတော့ရှင်ဩအိမ်ကကြောက်နေရတယ်ဆိုတော့အားမလာရတာဗျာဟုတ်ကဲ့ရှင်ဒါပြင်လေအတူတူထိုင်စကားပြောပါအောင်ခင်ဗျအမေကြီးရှိရလားခင်မအမေကြီးလားရှိတယ်ရှင်အာဒါပြင်ကျွန်တော်ပြန်တော့မယ်ဗျာဩဘာဖြစ်လို့ပြန်မှာတော့ရှင်ခင်ဗျအမေကြီးကခင်ဗျမွေးပြီးတဲ့ကတော်တော်အပေါက်ဆိုးတယ်ဗျာအပြောဆိုးတယ်လို့ပြောစားမှာရှင်ခင်ဗျအမေကြီးကလည်းအမတန်ပါတယ်နေအောင်ရနေရင်အတိုင်းပဲခင်မောင်စီချစ်အောင်ခင်အောင်သနာအောင်ကုသမီးလိုချင်သူ့မအေကိုချော့ရတဲ့ရှင်ဒါဘို့သူ့ဟာပြီးတော့ချော့မပြောကြည့်ရှင်ကျွန်တော်ဝင်တော့မယ်နော်သွားသွားသွားကဲဝင်တော့မယ်လက်ပဲဗျာပေါ့ပါလေအမိုက်တွေရှုပ်လိုက်တာမွေးသမီးရင်ဂုံနေတော့ထူပါတယ်ကျေးဇူးရင်မင်းမင်းခင်ဗျအော်ဘာကြီးကပဲကတော့ကဲကျွန်တော်ပြန်တော့မယ်ခင်ဗျကျွန်တော်ပြန်တော့မယ်အော်ဘာဖြစ်လို့တော့ကွယ်စိတ်တူလိုက်တာဈေးဦးမပေါက်သေးဘူးမပြောင်းပါနဲ့ဘာကြီးမပါဘူးဗျာကျွန်တော်တယောက်တည်းရဲ့အော်ဘာကြီးမပါဘူးလားဟုတ်ကဲ့မျက်စိကမှုံလို့ဟေးအမဲအဖိုးလေးပါပဲပဲညာအဖိုးလေးမပါပါဘူးဗျာကျွန်တော်တယောက်တည်းပါအော်မဲတယောက်တည်းလားဟုတ်ကဲ့ဘာကိစ္စလာတာတို့အော်မပြောမပြီးမတီးမမီဆိုတာလို့မဲမဲသမီးလေးနဲ့ကျွန်တော်နဲ့ချစ်ခင်ဆုံးမနှစ်သက်လို့လာတာပါမဲမဲအော်ငါသမီးကြိုက်လို့လားဟုတ်ကဲ့မင်းနာမည်ကဘယ်နဲ့ခေါ်တယ်လဲကျွန်တော်နာမည်ကတော့ခင်မောင်စီလို့ခေါ်ပါတယ်ခင်ဗျအော်ခင်မောင်စီတဲ့လားဟုတ်ကဲ့မင်းဒီမျက်နှာနဲ့ခင်မောင်စီဘယ်သူကပေးတဲ့နာမည်တုန်းဟာကျွန်တော်ခင်ဗျာသူ့အကျိုးပေးနဲ့သူလှတာပေါ့ဗျာခင်ဗျအော်မင်းကဘာလှုပ်ရှားတယ်လဲကွကျွန်တော်အင်္ဂလိပ်ကြောက်နေတယ်ခင်ဗျအော်ဘယ်နှတန်းအောင်မလဲ69တန်းအောင်69တန်းမကြဘူးလားဒီပြောတယ်သေခြင်းသို့ခဏစာလက်ချည်ဟာ
ยังชาพูดเอเลยังพาพูดติดต้นนั่นจู่เลยมีปากกันนั่งสัมผัสน้อท้าไปยังไม่เนี่ยก็ตะทงดูช่วยจุดเท้าเว้นบีเผาเส้นท้ออ่ะไม่ลาลูกเอเลยลูกโยสกัดโยอ่ะไม่ลาลูกขาเร็ดลานเนี่ยท้อเลยท่าลูกไม่ท้อมีใบท้อมีลานเนี่ยเอ้ยน้องโยท้อมีลานเนี่ยลานเก้าวีเดียวเช่นถ้วยลากันเด้อทำไมอ่ะแล้วมาสายอ่ะปอมมงเล่ลงเล่เสียจอซาบีเช่าลากันนะวันนี้ก็ฮัตตาดาสิไลบาบีรอเด้อตัวเล็กเว้ยเสียก็เจ้าเนี่ยกันเนี่ยดูเนี่ยจีสีดำจ้าอย่าเอ๊ะกันนะจีสีดำข้าวหลงดำจ้าดอกกระโจนใส่เมย์เนี่ยเออเจ้าเมย์เนี่ยทำไมยังเห็นยังเลี้ยงเนี่ยต้องเอาฟังหน้าทว่าองค์ใหม่เลยพอดูรอเจ้าเขาเดพอดูรอเจ้าเขาเดมาดูพี่อ่ะมาดูเจ้าข้าวเหนียวเจ้าเราลาได้เจ้าเราจ้าลาไปมาลูกไปลงนี่ดูไอ้เช่นนี่เด้อเขาไม่ได้จีนามองยางอ่ะเจ้านำไปเบี้ยวลงกระด้าเออกูรอไปมันนี่อาจจะว่าเจ้าจีเบี้ยวซานี่ไม่ได้ซานี่ก็พอรู้เจ้ามาจีดายามันใช่ไหมเรียงฟ้าลาดูมันอุดหาไปกูรู้ว่าที่เจ้ามาจีเช็ดอยู่ยามเอซูมันได้ทำไมอะรากูพันดันนำพี่เนี่ยได้ไหมไม่ได้แต่สักครั้งมันจะเขาเองอ่ะเจ้าเช่นดูกูรอเลยกูรอสิ่งเนี่ยปองทารามไม่ยั่วดีอ่ะคุณว่าลูจ้าแม่แล้วมาจับวัวบีผมไม่ได้จ้าพอดูเหรอพะยะอ่ะดิงนี่แม่เชิงชีพเลยกูเชิงนับไปตะควายเราชีพอยู่อ่ะดิเชิงไม่ด่าหมดเป็นนายีโทรไปแล้วไม่ด่าอ๋อ6นายีโทรมาตะทว้าเนี่ยแล่นะติดรู้ดอกไม่แตกก็ด่าไม่ด่าหมดเนเนเนล่ะหมดบ่อยากมีบีฮ่าเป็นจะจำอยู่ทำไมหมดลาบุหะนั่นนอกจากบาละฮะโอเคพี่อ่ะดิคันนี้เอร้องสองลาเลยมาเทนเนี่ยมามาจีเมียละลาเดนี่ละเพื่อดีเดียมามาพี่อ่ะเอเวลาเราเห็นเป็นแม่กันแม่เอเวลาเห็นพี่ละขันมามาต้องไม่ยังแม่เอเวลาเห็นพี่งาเจ้าว่างาไม่ชิบูรุบหูเชี่ยเจ้าว่าพี่โปกาพี่นี่เดียวเนาะฮ่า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 กับพี่อะไรไม่รู้เอาลูกตั้งใจตั้งนามยันนานนี่ชิคกินสุรามังเอ๋ไปกันด้วยอ๋อเจ้าลาจ้าเอ๋เดี๋ยวขมยาเลยจะข้ามาเลยมีหูเมาหน้าไม่ดูเขาดูเมาใจเองมาไล่เลยขมยาจะนอนดูยันนี่เนี่ยเม่งก็ตีลูจินโลบ้าอ๋อลูจินโลล่ะเอาแกเอ๋ดามีขนาดเท่างาเสียรบยาตัวเช่าเลยอุ้มเอ๋ขอไปบ้าขมยาโอ้พี่อะไปอาโจกันละมาๆโกโก้เอ้าบ่าวเสียรอเสียรอคุยมาซะกะเล็กกะละวะเล่นงานเนี่ยกูรอดีมาหลูแม่ต้ําแม่หลูยောက်นี่เด้พะยะบ่าหลูแม่ต้ําแม่หลูโดงเลยเปียวโอ้มิ้งกูตีเนี่ยดูยินนี่หลูนู่เด้ขอซะมาขอซะมาไอ้ละเงินโหเฮ้ยเฮ้ยเฮ้ยมาวยินยาๆอุตุรออ๋อพุ่งนี่อ่ะขอนี่เด้พุ่งนี่อ่ะขอนี่เด้ลาแกลาแกไอ้ดิเบิกลาแกก้าวมาพี่ก้าวมาพี่ลาแกดาลาดาลาอวัจีฉုံมีมีนี่เด้สุราแค่ดามะลีดา5หยกจ้านี่ถ้าโดเสียรอพะยาโดเสียรอพะยาเสียรอพะยาล่ะเอ้ปันละบาเสียรอทะคินนิพพานล้วยบามั้ยจ้วยมาลิงอมะลีดาดาเรบ่ตรุสิบ่เนาะเอ้เฮ็ดละไงเฮ็ดละไงพะยาแม่บ่ได้แม่ดูยินนี่แม่งกูตีลูกซะละกวยดูยินนี่เนี่ยแม่งกูตีนอกท้าบ่าวพะยาตะบี้ดอชอกท้าบ่ยาสิโอบ่ารู้ห่าตะบี้ดอมาพะยาทำไมมาซ่าดาก็แล2เย3เยสิบาบีพะยาอือถ้าจังวนเนก็ฮาตาตาสิโลเสียดอพะยาเจ้าก็ซ้นญาณกุญญาณนี่ไปบ่าพะยาอมเลยพะยาเอ้บ่ตุดอพะยาแม่บ่ได้ดูยินนี่แม่เลยมากระแม่งกูตีดูยินนี่มาป่าได้เปียเจ้าก็ซ้นญาณกุญญาณลากัดซ่าได้กระดองซ่าก็เบ้ฮะอมเลยအခုဘာမှမလူဘူးလားမလူတဲ့အင်းအငတ်တေဒီမစုကုန်ညာပြီခက်ကောင်အဲ့ရဘုရားဘယ်နာလဲမင်းစားဘုရားတပည့်တော်စာလုံးလို့ပါမင်းမစားရတာက3ရက်4ရက်ဒီမှာငါမစားရတာ49ရက်ကိုလူကိုဥဝိစာရလက်သိပြေလို့ကဲမင်းမကွာဘူးလို့ကွာမလားတခေါက်နဲ့ပြောဒီမှာဘုရားဘာမှမကြံဘူးလားဘာမှမကြံဘူးကမင်းစားဘူးဒီမှာဘုရားတိုင်ကြားတဲ့ကငါပြောသေးလေတော့ပြေးပါဦးဘုရားအမဲလက်လုံးမလို့ပါကွာဒီဥစားဖို့သူတော်ထိတ်ကဖောက်ဆိုတာတော့မရှိပါဘူးတော်ပြောတာရဲ့သူ့အတူဖိထိုင်တာလို့ပြီးထွက်နေတယ်။အင်းမဖရားဘာမှဆွန်းတော့ကိုနုံမကြနာဖြစ်ရင်ကိုတော့ခေါင်းရင်းကရှောက်သီးလေးတက်လို့ပြပါဘူး။ဟိုတင်းနေပါဗျာ။ဟိုတင်းနေပါဗျာ။ဟိုတင်းနေပါဗျာ။ဟုတ်ကဲ့ဟုတ်လေးရာဘာဖြစ်ကြလဲဟဲ့တော့ဒီကိုနာမည်နဲ့မပြောပါနဲ့နာမည်ပြောရင်ချီကိုဒရောပါယူတာပါကွာ
เอ็งมาเฟียนั่นย้อนรถได้ดามบุล่ะย้อนรถบ่กูฮะอ๋อนั่นย้อนรถสิแล้วมาเป้ยนี่บ่เฟียชอกดีเลยตะลุงมาเลยโหโหดิ้นดีบ่เอาเลยโหดิ้นดีบ่เอาเลยโหดิ้นดีเอาเลยอ่ะแต่ก็ไม่ไม่ยอมล่ะไม่ยอมไม่เอาล่ะแม่เอ็งมาเฟียถ้า2ย้อนรถได้ดามบุล่ะเว้ยบ่ถูกป่าวว่านำแม่แท้ไม่ยอมบ่แน่อ๋อนำแม่ไม่แท้อ่ะบุล่ะเอ็งมาเฟียโหดิ้นดีเลยแท้มีบ่เอาเลยโอ้โหโหดิ้นนี่หลูပြောတာဘာလို့တက်နေရတာတို့သေနာကောင်းနေလဲငါရှောက်ပြီးလို့ပြောတာဘာလို့ကိုဟာကိုပြောတဲ့ရှောက်ပြီးတော့မတက်သူများပြောတဲ့ရှောက်ပြီးတော့တက်ရမလားဟင်အဲ့တော့ဟဲ့ကောင်မောင်ကြံခရားကြိုက်သဘောရှိမစားခြင်းဘောသူစားအပြင်မှာမနှုတ်ကလမုံမျောခြင်းမျောกว่าသဘောရှိတင်ပါဖရာတင်ပါဖရာငါဟဲ့ယောက်ျားမတထောင်ကတကောင်ဘွားထင်ရှားဖို့လှန်ရတနာနဲ့မြားမကြာတမင်ထိုးလိုက်မှအချင်းမျိုးပြုတ်ပြောလဲဟဲ့အဲရှောက်ပြီးတော့ပြန်ရပြီတဲ့ငါစားကြည့်ဦးမှာပဲအမေတဲကောက်မှလာသူတို့ခြုံမမသိသေးဘူးသို့တော်ဆရာတော်ဖရာငါကတ်လေဦးမှာပဲဆရာတော်ဖရာဆရာတော်ဖရာအမောက်ပြမပြန်သေးဘူးလားမင်းမပြန်သေးဘူးဖရာဟောပါတော့ကွာတော်ရကိုဘယ်နာတော့ဟောတပြီတော့ခူလာတဲ့ရှောက်ပြီးစားကြည့်သမှာဖရာအမေလည်းမစားပြန်သေးနဲ့ကွာသွားပါနည်းနည်းလေးမြည်ရုံမှာဖရာမမြည်ဘူးမမြည်ဘူးအော်မမီးလို့ရှိရင်ကိုတော့လှမ်းနဲ့ထိုးလိုက်မှာအမလေးငါလှမ်းနဲ့တော့မလုပ်ပါနဲ့ကွာမမီးလည်းမြည်စုံမြည်ပါမကွာလက်ညိုးလေးနဲ့တို့ရုံနဲ့ဖေဟာနည်းနည်းတို့မနော်တင်ပါဖေဟာပေကပေပေပေဘယ်နဲ့တော့ဖေဟာအမမောင်ကျန်ဖေဟာတတို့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 အာဒါနဲ့ကောင်းမှန်းသိသွားအမမောင်ကျန်ဖေဟာတို့တို့ရော့ရော့ရော့ပေပေပေတော်တော်ပေပေပေတော်တော်ဒီနှလုံးကဥသူတော်ဘုအမလေးလေးအဲဘုသူတော်ဘုသူတော်ရှင်ဖေဟာလေးဟုတ်ပါဖေဟာလောက်ပြန်ဒီကောင်မအဲ့ဒါမရှောက်သေးစားကြတာမှာချိုးကြလွန်းတာပဲဟုတ်လားနေလည်းကိုယ်တောင်းလို့ဆိုမလီကိုဝင်ဆောင်နဲ့တက်မှာတက်ပါဘူးကဲစားစားမအမေတက်ချိုးပါလားဖေ။ကဲတက်ချိုးလဲဆိုချိုးတပြူအောင်မတက်စွဲရစတဲ့နဲ့ပြည့်စုံတဲ့ဆိုင်ငယ်ပါလားဟင်မှန်ပါဖေ။အေးကနဲ့ဒီကောင်ကတန်ကြီးညက်တက်ကကြီးမဟုတ်ဘူး။တန်မြင်ညတန်မြင်ညလူမဟုတ်ဘူးတော့ပါ။တန်မြင်ညလူမဟုတ်ဘူးနဖူးရည်နဲ့ဒူးရည်ကြည့်တဲ့တော့အေးကနဲ့ဒီကောင်ကခွဲပြစ်မဲ့ကောင်။မင်းပြစ်မဲ့ကောင်။မင်းပြစ်မဲ့ကောင်။ဟုတ်တယ်။ဒီတော့ကငါတူမဂျောင်ပြူနဲ့ဒီကောင်နဲ့ချော့ပေးစားရင်မကောင်းဘူးလားဟွန်းဘုန်းကြီးကကိုတော့အောင်ွယ်လို့ရမယ်ဆိုတော့ကာမရာကသာသနာပြုချင်တာဒါမှကြည်ပွားရကြည်ပွားကြောင်းကုန်တာဝန်သန်နုသူ့ကြည်ရတာလဲမဟုတ်လွဲရောတပြီတော့သူ့အဖေနဲ့သူ့အမေနဲ့မွေးတာထင်တယ်ဒါဘောဟဲ့ငယ်ခင်ဗျာကဲမောင်ညာမင်းမင်းဘယ်မှာမသွားနဲ့တော့ငါသရက်ပြူဥယျာဉ်မှာမင်းစောင့်ရမယ်ဒီသရက်ပြူဥယျာဉ်မှာစောင့်ရမလားဗျာအေးရာသီမျိုးငါးပါးလာရင်ဖြည့်ဆည်းလို့ရှိရင်မင်းစောင့်ကြပြီးတော့ပြောမင်းသဘောရှိစိတ်ချပါဖះစိတ်ချပါဖះဟုတ်သူတော့ဖះရောင်ပြူစောင့်ကြအောင်ဆိုမှန်ပါဖះအော်ဆုံးဖို့ဖို့အချိန်ကလည်းနေတောင်တော်တော်မြင့်သွားပြီဖုံဖုံဖះခေါ်အောင်ပါပဲထမရဲ့ဖုံဖုံဖះဖုံဖုံဖះဟာရောင်ပြူလားတင်ပါဖះဘယ်အချိန်ရှိပြလဲကောကြည်သာစင်နာရေးရှိပါသေးတယ်ဖះမိုက်တဲ့ကောင်မလေးကတော့ဆုံးဒီချိန်ဖုံကြီးစားရပေါ့ဘယ်မလဲဆုံးပါလားပါတယ်ဖះကနေဥစားလှန်သန်းအိုးပါတော့ဖះนึกซะพ่อซ้ออพ่นละมาโอ้ပြောပါဗျာဘာတွေညချက်လာတော့ငါးနဲ့ငရနဲ့ချက်ထားတာပါတယ်ဗျာငါးနဲ့ငရနဲ့ကျင်းမအမလေးဟင်းတစ်မျိုးစီဖြစ်နေရောဗောငချီးနဲ့လေငချီးနဲ့កောက်ရိုးနဲ့ချက်ထားတာတစ်ခွက်ပါတယ်ဗျာကျင်းပမငချီးနဲ့កောက်ရိုးနဲ့လို့ပြီးတော့ဗောဝေးတော်ရောနဲ့တမရောနဲ့ဟင်းညိုလေးတစ်ခွက်ပါတယ်ဗျာအဲ့ဒါကခြေစုပ်ကြီးဖြစ်နေလိမ့်မယ်ဟုတ်ပြီပါဗျာဘိုးသူတော်ဘိုးဘာပါသေးတော့ဘိုးသူတော်ဘိုးလားဘိုးသူတော်ဘိုးဘုရားကျော်ကွင်းကြီးပါတယ်ဗျာဘုရားကျော်ကွင်းကြီးလေငါကျတော့ဘုရားကျော်ကွင်းကြီးကစားကျင်ပါဦးနာနာမင်းလေးအုပ်ထားတာဟာဂျောင်ပြူပြေပြီးတော့ပြေပြီးတော့ကောက်ကြံသွားမကောက်ချင်ဘူးဗျာပြေပြီးငါတော့ကျင်တယ်အရင်မရဘူးမှာဒင်းငွေပါလာတယ်ဗျာမလေးဒင်းငွေနာနေငါမတော့ကျင်ဘူးသွားလာမကောက်ချင်ဘူးဗျာကြီးများလိုက်တာရှိတာနဲ့ဖုံးပေးပြေပြီးတော့ကောက်ကြံသွားကောက်ဘူးလားကောက်ဘူးဗျာမကောက်နေရိုက်မဖုံးလို့ဒုတ်ပေးစမ်းဟာအမလေးအမဒုတ်ဆွဲပါဆိုတာဒုတ်လားဆွဲဟာဩဆရာတော်ဖရားကတရသီးကောက်ခဲမတရသီးသွားကောက်မှာပဲလေပြောရင်ဆိုရင်ချမ်းနဲ့ရောက်လာပြီဟဲ့တရပင်အောက်ကဘာလို့လဲအမလေးရှင်လှန့်တာတော့နင်ဒီပင်အောက်တယောက်ထဲငါလုံးမဲ့လာရတော့ဘာလုံးမဲ့လာရတော့ပြောပါရှင်ဩနင်ဘာလုံးမဲ့လာရတော့ဟမ်ဆရာတော်ဘုရားတရသီးကောက်ခဲလို့လာတာပါရှင်ဒီအပင်ကိုငါဆိုင်နဲ့နင်မပြေးနဲ့ချမ်းသာပေးပါရှင်ကျမဖုန်းကြီးတူမှာပါနင်ချမ်းသာပေးလိုက်ရင်ငါကင်ထားတာအလကားဖြစ်တော့ဘောရှင်းလက်ထဲကဘာကြီးလဲရှင်ဟဲ့လှန်ဟဲ့လှန်အိုးရှက်ကရှက်ကနေရှင်မရှက်ပါနဲ့ငါဆရာဝန်လိုသဘောထားပါအိုးဆရာဝန်လိုသဘောကောင်းတယ်ပြောပါအေးဆရာဝန်လိုသဘောကောင်းတယ်ဟဲ့တငယ်မရှင်မင်းနာမည်ဘယ်လိုခေါ်လဲကျမနာမည်လားအေးဂျောင်မျိုးတဲ့ရှင်ဩဂျောင်နဲ့ဖြူနေတာလားကျမတော့ပြောတာရှင်းနာမည်ကကောရှင်ငါနာမည်ကတော့ကြံရစ်တဲ့ဩကြံကြီးကရစ်ထားလို့လားเอ้ยจานนี่ยึดท้าดุโลเว้ยตะไงมาရ
chicken? Me nga mye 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 chen gong chet de kwe. Oh, chicken so mwet de biola. Eh, chicken so mwet de nam ya kala ka phi. Panja the nabasi so ba shin. Eh, panja the nabasi so lo me ngu chet de kwe. Jema o chet de la. Eh. Chilo shin shin jema pong pong paya la shao ba shin jema jai ba me shin. Kao mi siya ro paya nga toa shao ta me. Mele siya ro paya, siya ro paya. Wabi la ro, wabi la ro ha. Mele de vito she la ji ye paya. Om ngô lo ba yu ro. Kao ma le di yao de vito le ko a din so e vito pa le ka ya piu ba de paya. Omwele, edi ka ma le ya nga du ma ha. Omwele. Mele da vien win da le da paya. Bebro, bebro. Oma paya. Ha yao miu. Paya. Laza, ho kao le.